အားလုံးပဲမင်္ဂလာပါအခု geometry ပုံစံကတော့ပေးထားတဲ့ပုံမှာပေးချက်တွေကိုသုံးပြီးတော့ down x ကိုရှာရမှာပဲဖြစ်ပါတယ်ပေးချက်တွေကတော့ down ADB က24 degree ရှိပါတယ် down DBE နဲ့ down DBC နဲ့ကတူပါတယ်ပုံမှာ alpha ဆိုပြီးပြထားပါတယ်နောက်တစ်ခုကတော့ down DAE နဲ့ down DAC နဲ့တူပါတယ်ပုံမှာ beta ဆိုပြီးတော့ပြထားပါတယ်ပုံကတော့အချိုးကျဆွဲထားတာမျိုးမဟုတ်ပါဘူးဒီပေးချက်တွေကိုသုံးပြီးတော့ down x ကိုရှာရမှာပါဒီပုံစံမှာ exterior angle theorem ကိုအဓိကသုံးပြီးတော့တွက်မှာပါ trigon တစ်ခုမှာ down တစ်ခုကိုဆက်ဆွဲပြီးဖြစ်လာတဲ့အပြင်ထောက်ကကျန်အတွင်းထောက်နှစ်ခုပေါင်းလည်းနဲ့တူပါတယ်ဒီ trigon မှာဆိုရင် down x ကအပြင်ထောက်ဖြစ်ပါတယ်အတွင်းထောက်နှစ်ခုက A နဲ့ B နဲ့ဖြစ်ပါတယ်ဒါကြောင့်မလို့ down x ဆိုတာက down A နဲ့ down B ပေါင်းနဲ့ညီပါတယ်ဒီ theorem ကိုသုံးပြီးတော့ဒီပုံစံကိုဖြေရှင်းမှာဖြစ်ပါတယ်အခုအပြန်ကိုခြေထားတဲ့ trigon လေးကိုကြည့်ပါအပြန်ကိုခြေထားတဲ့ trigon ABD မှာဆိုရင် down DAB နဲ့ down ADB နှစ်ခုပေါင်းလက်က down DBE နဲ့တူပါတယ်အတွင်းထောက်နှစ်ခုပေါင်းလက်ကအပြင်ထောက်နဲ့ညီပါတယ် down DAB ဆိုတာကပုံထဲမှာ beta ဖြစ်ပါတယ် down ADB ကပုံထဲမှာဆို24 degree down DBE ကတော့ပုံထဲအရာဆိုရင်တော့ alpha ဖြစ်ပါတယ်ဒါကြောင့် beta plus 24 degree equal to alpha ဖြစ်ပါတယ်အခုနောက်တစ်ဆင့်အနေနဲ့အနီအောင်ခြေထားတဲ့ trigon ABC ကိုကြည့်ပါ trigon ABC မှာဆိုရင် down CAB နဲ့ down ACB ပေါင်းလက်က down CBE နဲ့ညီပါတယ် exterior angle theorem အရာပါပဲ down CAB ကပုံထဲအရာဆိုရင် beta နှစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ 2 beta down ACB ကကျွန်တော်တို့ရှာခြင်းနဲ့ down x ဖြစ်ပါတယ် down CBE ကတော့ပုံထဲအရာဆိုရင်တော့ alpha နှစ်ခု 2 alpha ဖြစ်ပါတယ်ဒါကြောင့် 2 beta plus angle x equal to 2 alpha ဖြစ်ပါတယ်အပေါ်အတော်ထားတဲ့အတိုင်းဆိုရင် beta plus 24 degree က alpha ဖြစ်ပါတယ်ဒါကြောင့် beta plus 24 degree ကို alpha နေရာမှာအစားထိုးလိုက်မယ်ဆိုရင် 2 beta plus angle x equal to 2 into beta plus 24 degree ရပါတယ်ဒါကိုဆက်ပြီးတော့ရှင်းမယ်ဆိုရင်တော့ 2 beta plus angle x equal to 2 beta plus 48 degree ရပါတယ်2 beta နဲ့2 beta ခြေလိုက်တဲ့အခါဆိုရင် angle x က48 degree ရပါတယ်ဒါကတော့ပုံစံလေးမှာရှာလိုက်တဲ့ down x ဖြစ်ပါတယ်ဒီပုံစံမှာပေးထားတဲ့ပေးချက်အတိုင်းပုံကိုအချိုးကျဆွဲကြည့်မယ်ဆိုရင်တော့အရင်ဆုံး BD ဆိုတဲ့မြင်ကိုဆွဲပါတယ်ပြီးရင် down BDA ကို24 degree ဖြစ်အောင်လို့တိုင်းပြီးတော့ဆွဲပါတယ် A နဲ့ B ကိုဆက်ဆွဲပါတယ် E ဆိုတဲ့အမှတ်ရပါတယ် alpha လို့ပေးထားတဲ့တောင်းနှစ်ခုကညီပါတယ်ဒါကြောင့် B နေရာမှာစဝန်းချမ်းနဲ့ down DBE ကိုတိုင်းတဲ့အခါမှာ47 degree ရပါတယ် down DBC ကိုလည်း47 degree ဖြစ်အောင်လို့ရင်းတစ်ကြောင်းနဲ့ဆွဲပါတယ်နောက်ပြီးတော့ down A မှာ beta ဆိုတဲ့တောင်းနှစ်ခုပေးချက်အရာတူပါတယ်ဒါကြောင့်စဝန်းချမ်းနဲ့ down beta ဆိုတဲ့တောင်းကိုတိုင်းကြည့်တဲ့အခါမှာ23 degree ရပါတယ် down DAC ကို23 degree ရအောင်လို့ဆွဲပါတယ်နောက်ဆုံးကျွန်တော်တို့ရှာခြင်းတဲ့ down x ကိုတိုင်းတဲ့အခါမှာဆိုရင်48 degree ရပါတယ်